မင်္ဂလာပါရှင် KTFM ကနေပြန်လည်ကြိုဆိုပါတယ် KTFM မြန်မာဘာသာရေဒီယိုအစီအစဉ်ကိုထိုင်းစံတော်ချိန်နေ့စဉ်မနက်9နာရီကနေ9နာရီခွဲအထိမြန်မာစံတော်ချိန်နေ့စဉ်မနက်6နာရီခွဲကနေ9နာရီအထိထိုင်း Greeny နဲ့စက်တဝိုက်မှာ FM Radio Live 100 MHz ကနေထုတ်လွှင့်ပေးနေပါတယ်ကနော့ဝရီထိုင်းရဲ့လူမှုကိုရန်စာမျက်နှာမှာလည်းထိုင်းရိုက်ထုတ်လွှင့်ပေးနေပါတယ်ကျမမော်လေးများပါKONNECTION ခုနှစ်ဒီဇင်ဘာလ31ရက်နေ့စနေနေ့မနေ့ပိုင်းမှာ KTF ကနေပြီးနှာဆင်ရမယ့်သတင်းတွေကတော့ဂျပန်ရောက်ကယန်းလူငယ်တွေကကယန်းဒေတာစစ်ဘေးရှောင်တွေအတွက်ရန်ပုံငွေရှာဖွေပေးနေပါတယ်။ကယန်းဒေတာအတွေ့အကြောင်းတချို့တွေမှာဘာသာစကားသုံးပညာရေးစနစ်နဲ့စမ်းသပ်တင်ကြားနေပါတယ်။စတဲ့သတင်းတွေနဲ့အတူနေ့ရက်တိုင်းကိုအတမတ်ဆုံးဖျက်ဆီးနေရတဲ့မတန်ဆွမ်းကလေးငယ်တွေဦးဆိုတဲ့ဆောင်းပါးကိုလည်းကြားရဖို့ရှိပါတယ်။ဒါအပြင်ဒေတာအတွေ့သတင်းတွေကိုလည်းကြားရမှာဖြစ်ပါတယ်။ဒီကနေ့ဟာဆိုရင်2022ခုနှစ်ရဲ့နောက်ဆုံးနှစ်ရက်လေးပဲဖြစ်ပါတယ်။တနစ်တာအတွေးရရှိခဲ့တဲ့ဘဝတည်ခန်းစာအဆိုးအကောင်းတွေများစွာတဲ့ကကောင်းတဲ့အရာတွေကိုနှစ်သစ်မှာဆက်လက်ယူဆောင်သွားရမှာပါ။မနေ့ဖြန်မှာရောက်လာတော့မယ့်နှစ်သစ်မှာတနစ်တာအတွေးအကောင်းဆုံးရှင်သန်နိုင်ဖို့အတွက် Greeniki ဆိုတဲ့သေတချင်းလေးနဲ့ခေါ်အားပေးချင်ပါတယ်။ဒီတချင်းကိုတော့ Password သူကရေးသားထားတာဖြစ်ပြီး Greeni လူငယ်တွေကတည်ဆိုထားတဲ့တော်လိုင်းကြီးတချင်းဖြစ်ပါတယ်။ကျမတို့အတူတူနားဆင်ပြီးခွန်အားယူကြရအောင်ပါရှင Dying
တင်းတွေကိုကျမနဲ့အတူမို့ဦးမြာတို့ကတင်ပြပေးမှာဖြစ်ပါတယ်ဂျပန်ရောက်ကယားလူငယ်တွေကနေဦးစီးပြီးတော့ဖူဆယ်ဘောလုံးပြိုင်ပွဲပြုလုပ်တာကယန်းဒေတာကစီပီရှော့ပီတူတွေအတွက်ရန်ပုံငွေရှာဖွေသွားမယ်လို့ပွဲစီစဉ်သူတို့ကပြောပါတယ်။အခုလိုရွေချက်အပြင်ဂျပန်ရောက်ကယန်းလူငယ်တွေတစ်ဆုံနိုင်ဖို့နဲ့စီစီလုံးလုံးရှိဖို့ရည်ရွယ်လှုပ်ဆောင်တာဖြစ်တယ်လို့လည်းဆိုပါတယ်။အန်ဒီရန်ပုံငွေရှာဖွေတဲ့ဖူဆယ်ဘောလုံးပြိုင်ပွဲမှာအသင်း16တိမ်ပါဝင်ရှိပြိုင်မှာဖြစ်ပြီးတော့ကယန်းလူငယ်ဘောလုံးအသင်းပါဝင်ဂျပန်ရောက်တခြားတိုင်းရင်းသားအသင်းတွေလည်းပါဝင်ကစားကြမယ်လို့ဆိုပါတယ်။ရန်ပုံငွေရှာဖွေတဲ့အဆိုပါပြိုင်ပွဲမှာပထမရတဲ့အသင်းကိုအမတ်တရအဖြစ်ဖလားချင်းမြစ်တာနဲ့အကောင်ဆုံးကစားသမားတွေကိုစုတစိတ်ချင်းမြစ်သွားမယ်လို့ဆိုပါတယ်။အခုလိုရန်ပုံငွေရှာတဲ့ဖူဆယ်ဘောလုံးပြိုင်ပွဲကိုလာမယ့်2023တိကူတရနေ့မှာကျင်းပမှာဖြစ်တယ်လို့ရရှိလာမဲ့ရပုံငွေတွေကိုကယန်းဒေတာမှာရှိတဲ့စစ်ရှောက်ပြည်သူတွေကိုလူဒန်သွားမယ်လို့သိရပါတယ်။ကယန်းဒေတာအသွေးရှိကိုထူကိုထကျောင်းချို့မှာမိခေဘာသာစကားအချင်းပြူဘာသာစကားအစုံသုံးပညာရေး MTBMLE စနစ်နဲ့စာတတင်ကြားနေတယ်လို့အဲ့ဒီပညာရေးစနစ်ကိုအကောင့်ထဲပေါ်ဆောင်နေတဲ့ကယန်းမျိုးဆက်သစ်လူငယ်အဖွဲ့ရဲ့ MTBLAE တည်ထောက်ကူပစ္စည်းနဲ့တေယွညွန်သာထုတ်လုပ်ရေးတာဝန်ခံခွန်ဆွန်ပိုင်ကပြောပါတယ်။2019ကနေပြီးမှလက်ရှိအချိန်ထိဒီကျွန်တော်တို့ကတော်တော်များများစမ်းသပ်တင်ကြတဲ့ဟိုကာလလို့ပဲကျွန်တော်တို့ခေါ်တာပေါ့နော်။အဲ့တော့2019ကနေပြီးတော့မှလက်ရှိ2020နှစ်ဒီနေ့ဒီချိန်ထိဆိုလို့ရှိရင်ကျွန်တော်ကဆရာမပေါအားလုံး200လောက်ပေါ့နော်။200လောက်ကိုကျွန်တော်ကဒီ MTBMLE တင်ထောက်ကူ PC ကိုအသုံးပြုပြီးတော့မှ clear တွေကိုပြန်တင်ကြနိုင်တဲ့ဒီအစင်းတီကိုကျွန်တော်တို့တည်တန်းနေပြီးနိုင်နေပြီပေါ့နော်။နောက်တစ်ခုကကျောင်းပေါင်းကတော့ကျွန်တော်ကျောင်းပေါင်း100ပေါ့နော်။100ဝန်းကျင်လောက်ကျွန်တော်တို့ဒီ MTB MLE နဲ့ပတ်သက်ပြီးတော့မှ KN data မှာရှိနေတဲ့ကြီးရွာဒီ100လောက်ကိုကျွန်တော်တို့ကတွားရောက်စာတင်ကြနိုင်ခဲ့ပြီပေါ့နော်။ KN data အတွင်းစာတင်ကျောင်းတွေမှာဘာသာစကားအစုံသုံး MTB MLE ပညာရေးစနစ်နဲ့တွားနိုင်ဖို့အတွက်လေးနှစ်ကြာအချိန်ယူလှုပ်ဆောင်လာခဲ့ပြီးအခုချိန်မှာတော့ခင်ကြီးတန်းအတွက်တင်ယွညိုသားရေးဆွဲပြီးဖြစ်တယ်လို့ Grade 1နဲ့ Grade 2အတွက်လည်းပြင်ဆင်လှုပ်ဆောင်နေတယ်လို့ဆိုပါတယ်။လက်ရှိပညာရေးနှစ်မှာလည်းကယန်းမျိုးဆက်သစ်လူငယ်အဖွဲ့ကအကောင့်ထဲပေါ်နေတဲ့ပညာရေးအစီအစဉ်အောက်မှာဒေတာခန့်ကျေးရွာတွေနဲ့ပူးတွဲပြီးဖွင့်လှစ်ထားတဲ့ကိုထူကိုထကျောင်း24ကျောင်းမှာ KG အတန်းအပြင် Grade 1နဲ့ Grade 2အတန်းတွေမှာတင်ယွတိဘာသာရတွေနဲ့ပေါင်းဆက်တေချာပေးနေတာတွေလှုပ်ဆောင်နေတယ်လို့ဆိုပါတယ်။ကယန်းမျိုးဆက်သစ်လူငယ်အဖွဲ့ကပေါ်ဆောင်နေတဲ့ MTB MLE ပညာရေးစနစ်ဟာမိခေဘာသာစကားနဲ့တင်ကြားရာကနေတခြားဘာသာစကားတစ်ခုကိုစနစ်တကျကူးပြောင်းတင်ကြားပေးနေတဲ့ပညာရေးစနစ်တစ်ခုဖြစ်တယ်လို့ခွန်ဆိုးပိုင်ကပြောပါတယ်။ကျွန်တော်တို့တိုင်းရင်းသားကလေးတွေကသူတို့ရဲ့ဒေတာတွေမှာသူတို့ကကောင်းမှုတက်ကြွတဲ့ဘာသာစကားကနေမှအခြေခံပြီးတော့ကျောင်းစာတင်ခန်းမှာတင်ချပေးနေတယ်။အဲ့ဒါဒီမကဘူး။အဲ့ဒီကျောင်းစာတင်တဲ့ကာလတော်တိမှာစာတင်ပေးနေတဲ့ဆရာဆရာမတွေဒီအဲ့ဒီစာတင်နေတဲ့ကလေးရဲ့ဘာသာစကားနဲ့ဟိုထတ်တူညီမျှမှုရှိမှတန်လင်းဒါမိခင်ဘာသာစကားကိုအခြေခံပြီးတော့မှကျွန်တော်တင်ကြတယ်လို့ပြောလို့ရတယ်။နောက်တစ်ခုကဘာသာစကားအစုံသုံးပညာရေးလို့ကျွန်တော်တို့ပြောလိုက်တဲ့အခါမှာကိုယ့်ရဲ့ဘာသာစကားအပြင်ကိုယ့်ဘာသာစကားကိုကောင်းမွန်ကိုတက်ကြွပြီးဒီတင့်တော်တဲ့အချိန်မှာကိုယ့်ဘာသာစကားကိုကလေးတွေကတက်ကြွမှုရှိပြီဆိုလို့ရှိရင်တော့တခြားသောဘာသာစကားတွေကိုကျွန်တော်နီလောင်းမမာနဲ့ပေါ့နော်နီစနီကြကြလေးနဲ့ကောင်းမွန်နဲ့ကူပြောင်းတင်ချပေးတဲ့ပညာရေးစနစ်တစ်ခုဖြစ်ပါတယ်ပေါ့နော်အဲ့ဒီ MTB MLE ပညာရေးစနစ်တစ်အတွက်တင်ထောက်ကူပစ္စည်းတွေနဲ့တင်ယွညွန်းသားရေးဆွဲတဲ့အခါမှာကယန်းတိုင်းရင်းသားတွေရဲ့ရိုးရာပုံပြေတွေကယန်းဒေသကအကြောင်းအရာတွေဆိုရိုးစကားတွေရိုးရာရည်ကြီးမှုတွေအစားအသောက်အကြောင်းတွေကိုအခြေခံပြီးတော့ဖန်တီးရေးဆွဲထားတယ်လို့ဆိုပါတယ်အခုလိုတင်ယွညိုးသားတွေကိုရေးဆွဲနိုင်ဖို့အတွက်ကယန်းစာပေနဲ့ရည်ကြီးမှုဗဟိုကော်မတီနဲ့လည်းပူးပေါင်းလှုပ်ဆောင်နေပြီး DMDB MNE ပညာရေးစနစ်ကအနာဂတ်ဖက်ဒရယ်ပညာရေးမှာကယန်းတိုင်းရင်းသားတွေအတွက်အထောက်အကူပြုနိုင်မယ်လို့ဆိုပါတယ်အဲ့ဒီမိခင်ဘာသာစကားအချင်းပြူဘာသာစကားအစုံတုံးပညာရေး MTB MME ပညာရေးစနစ်ကိုဂရီနီပြည်နယ်မှာကယန်းတိုင်းရင်းသားနဲ့ကယားတိုင်းရင်းသားအပါအဝင်မွန်ရှမ်းကရင်စတဲ့တိုင်းရင်းသား၅မျိုးကအကောင့်ထဲပေါ်လှုပ်ဆောင်နေတယ်လို့သိရပါတယ်
รีนีพีด้วยพิจารณาในตัวเองด้วยสามารถเรียกการวารีทายแอปพลิเคชันได้มาตัวสุดซีดีเพื่อชูโลยาบาบีกรีนีตัวเองด้วยเพื่อเย่ตัวเองวิดีโอด้วยชี้เนี่ยกรีนีพีด้วยสื่อสารในใจอะไรไปดูเรียกกูยินในมาพิจารณาการวารีทายแอปพลิเคชันก็ดาวน์โหลดสวยบีเว็บไซต์สามย่านเนี่ยยูทูบชาแนลมาตัวเองสามารถวิดีโอเรียกตัวเนี่ยอะไรมาชี้ชูในมาพิจารณาเอริเว็บไซต์ YouTube เนี่ยแอปพลิเคชันมายาชิลาเร่วงเวรีโก้กรีนีบีด้วยดอกข้าวยังในใจอะไรปีตุลุตุรีเร่ด้วยเปลี่ยนเลยไปปกุญีตัวมาพิบาร์เร่สักการ์สีอาณาได้บินในนิ่งนิบากาลาด้วยสเปรดดอกข้าแต่ในติ้งจอกข้าชิลาเร่กรีนีบีก็ปีดูเรียมาตุนีเรดอกข้ากุศลเนี่ยยิ่งใส่ในใจอย่าวาเลยเอรีเรามาสเปรดดอกข้าแต่รวยเด็กก็มาแต่งสวักเลี้ยรวยพิจารณ์มาเอาแสนเนี่ยมาเอาใช้นูการอแต่ช้าดูรวยแท้ปูมูแค่แค่ในใจไปแม่เนี่ยได้กูแต่มาสู้จบพิจารณาวาเลยชาวบ้านที่ส่งกูอุ้มยากาจิมพิจารณ์ไปว่าไหมชาวนี้ตาสีดีไปแม่เอาแสนการอไม่อยากป่าจอยยมาจีเชิงสีมิชิโลแล้วมันชาวไหนชาวบ้านมีบาริกาเลสิพูว่าคาตันไหนเดอเลอเลตันซาเทกามโหลุเอาใจโยกากูดีใจที่นิยมการเลบีมาตันไหนเข้าบ่าวมอนามะลียาชิปีเอาแสงการอเงินสู้ตาลีบาไอมาชินิสีดงกะตุ่ดเววันตาลีลบปีและชาวจีปีเข้มเมสสิชาวนี้เรนอปไปมารอตุ่ดเวเอ็นดูกุทอรีลบพุสิมปีดอบุลุมิเคดอมูรอกะคุลบยอบยาบาร์เรดาดาตัววิดาเลยถ้าอสุดก็คือเราไม่รู้ได้ไม่รู้ได้ป่วยมาตับป้าอู้หรือใครเลยว่าพี่อู้เนี่ยแต่ว่าตุลาชาลุมียาเราตุกุรินเนี่ยสิตุกุอุซาปีเลยตุลุชินาชีเองอยู่ปีอะไรวะยามันนี่เราก็สุดตัวว่าตาเราปีเลยมีจิตตุปีเลยลิชิปีเราตุนเนี่ยยุ่ยเลี้ยนไหนเลยสิปีชาวปีน้าไปมาเราตุนียาตุลันตุลันนี่ปีชีอาตัวมันเราปีไหนเราเอรันเนี่ยตุเอาไปพี่อภิเราชาลุมยาเราคณะกูเราชาตัวลาลุ่ยเซมพีบิเมเอาสันติยาสติเจ้ามารอเตจ้าสงเนสกาอภิโยมยาสูเจ้าตาติยาพิบารีขีจิตันเตบีบีพิเตตุหะยาเก้าปีสิดาเตจ้าตุพิเตลุตุเยเสียมากับเจ้าบารีกษัตริย์มหาเอาสันยาตั้งพอติเงชินุกาเวชิลิกูต้องหาสุกาตุเนกษัตริย์จ้าบารีกษัตริย์เนี่ยเวชีปอกันนี่เปลี่ยวใจยีอนาตยาปองเลยมันเนรบาบูขณะกะมัตตสวามีแม่เอาสายเตจวาเดใส่แดนเนี่ยเปลี่ยวชื่อมุกูยาได้ยาได้ยี่ตัวนี้อะไรลูกปะวุจินิกาสุจาบาร์เองเอาสังการอจิมจัตเตเตคลีตูบาแล้วมาเช่าด่าลิจิคามันเล่าด่าจาร์เรคามารอเวกะไอเวนเนี่ยมันไล่เอาเตลาบีและกูดาวอปอมยาวเบสเล่าลูกไม่ยารบาบูเอาสังการอใส่ได้เตจวานิบิเม่มิเคพิจูการอตุชีเยตเวสินซายีตอกาพินิยาบาร์เออันยานี่ตูเปลี่ยนล้อสกษาเช่นมันเล่าในเรื่องเอาสังอัตเวการอสิชาวสักคำมาอันยานี่ตูสุปานิทายาระกะตูเยจาวเนี่ยเย่คลีบว่ามาสิขมุดคูพิลาบาร์เอสิชาวเนี่ยมาอเคเคริจานิทายนิยาเร่นอทักคลิงเยตูการอมอชายเอาพิบาร์เอตุการอมิตาสุวิเศษแต่ยาวชิปีมวยเชงกูยาวเทมาคนในยามยาวชิปาร์เร่มอชายเอาลินิตาดอกะสักเกมตรวจสามุจ่าอคูเชติที่วิจนาปอสุขสานิยาชาบาร์เร่เอดีพิเศษจ่ามอชายเอาหานาลีตัวเร่พีเนลโลอตวินดุยเคตัวปีอันนี้อายุวิวาตัวยาเรลุมิเคพิจุกับเจ้าบาร์เร่มิตาสุกะเซียชุดเดนิโรตุชินิกูราสิกามะพยาเคยาบูตุเยโยกะฉินิโกคุทิรามติยาติบูโลมิเคนผิดตูโทมูไปกะเปียวบาระผอปราเมงอสเกเซยบะเนลาวไคเมเกควายไนคุซากะกลอกะกลอตีหยอกละเปอเตอตีจมะตาโกไซเกเชมิดาจมะเลมะกุไนรอกานีฉิดาทีซุตุปะรายอกไกเนละตุเลเบนาเลนาเนียไตมิเนลูกะเลกะเลโกตาวมิโยเปวอพี่ว่ามาจะมาแล้วบ้ามาไม่เชื่อตู้กูมากู้ปีนายวูพี่ว่าเสียวเลยมันตอนนายวูอ่ะพี่ว่ามาจะมาก้าเซมตีกลีกูมากู้นายหรอจะมาเคลียอคุชิติเด็กข้าแคนซาเนียเดี๋ยวบอกนายเลลีตัวเดียวพี่ว่า
เนี่ยเราเลยมันมีวูซาเราเราตุ้มมีเราอุลจะมาตาไปไปวะเนาะตุ้มเนี่ยเราแทตุ้ยแคบีอันนาคู่ที่ชิดเดกูใช้ที่จะมาตุ้กูสิข้ามไปใจอาเตียวให้เราบลูเรายังมาจะมาเราตุ้ยเต้าย oga จีนี่กูชอบนี่เราเราไม่ตีไปจีบยังหลายอะไรมาใช้เอากะอะคุโรเซนิชิตัวบาบีเอซิดเดปชิดเอากะมิเคงกะสกาดเอาเปียวมาเทรนไนแล้วเราชาวโลกไม่ยอมเรียกที่ชอบยาตัวรับอันนี้อายุช่วยนะน้ำจ้าดากรอคู่สิชาวปีน้องไปมาแต่ดิทำมิลาราลุตุกูสาติปีนี่เรียกเสียมาสิกาตียาบาร์เร่ใช้เอากะตุยช่วยมุจจ์ดุติยาแดงกูลินิเตียปีอคู่ที่ดุติยาแต่ไม่เสร็จแต่นี่รับอ่ะต่อไปมูอาลว่ามังกรเร่มาใช้เอากะรอแต่ชักลินิตุกษาเล่มกษาตะสกาเล่ยันเนตุบาไม่เคยพิจารณาหรอกใช้เอาแต่เส้นสายอยู่ในเตะเอ็มมาเปลี่ยนยาเร่ย่ำยาสากูพิจารณาบาร์เร่กินสาสลายกินสื่อนะเดี๋ยวก็เผามันน่าจะเงาอีด้าคุ้มซะกินสื่อก็เผาอุปราณเนี่ยคือไม่ด้านชมากลีตาดูมีอากลีลงแง่ยินแล้วไม่มีวะทีมีเราแล้วก็กำมีอาเปลี่ยนน่าเลี้ยรอตู้จีชมาไอ้ยังใส่เสียยัยยังเพื่อสุดเลยตู้ตัวเส้นสายเปลี่ยนเอ็มมาเปลี่ยนยาเนี่ยมีอะไรเสียมากลีเรียเบเชมายไตมูแทบพี่มันเลยสำหรับกูสู้ยีบีนั่นเราตัวใหญ่เนี่ยแหละพี่ใหญ่มีตาสู้เหวี่ยบีชุดแรกมีตาสู้จะคู่พี่นี่หรอทำไมดาวนั่นมาเอามาสายาชาบาบูสีแน่จดทาร์เรซาเซียริกูเราตะลามะตะคาเบสายาบีอัตางาตะคามะมาสายาบุโลมิเข็มพิจุกาสวาเรกรณีพีซีเย่ในงานเย่เชนีริยะตามมาสิบเดียวคาเตมีตาสู้เรียนนี่เนี่ยทำไมนั่นมาเอาสายาดากันก้องเรลุเปียแม่ชินีพี่ป่าเร่ถ้าเจ้าทำไมนั่นมาเอามาสายาดากะชายเอาอดเรจิพี่ตัวปีไปสายเรลุเรามาเปียวระบ่าวสามไล่ในลุเจ้ามันได้ฉันรอเดตากูมิเข่งกะชมว่าปีเจ้าปุยาเปล่าเลยมันเนรบ่าวอเปียนบันจี้แต่มันลุเทียเร่ชายเอากะตุยินเทตุขนาเทกะอนาตยาเปล่ามีส่วนเนพวากูเค่เช็ดแต่นี่ยาราพี่ป่าเร่เอาซานะชาอารุณยอกะสิชาสกันตะเนียแทกะဖြစ်ပြီးတနည်းကြောကြာစိရှောင်းနေကြရပါပြီအဲ့ဒီစိရှောင်းစခန်းမှာစိရှောင်းအယောက်390ရှိတဲ့အ내9ယောက်ကတော့မတန်ဆွမ်းတွေဖြစ်တယ်လို့စိရှောင်းကော်မတီစီကတည်ရပါတယ်ဂရင်းနီပီအတွင်ဖြစ်ပျက်နေတဲ့သတင်းတွေဆောင်းပါးတွေကိုကနနာဝတီ Times application မှာတစုတစည်းတည်းဖတ်ရှုလို့ရပါပြီ။ Greeny သတင်းတွေဖတ်၊သတင်းဗီဒီယိုတွေကြည့်ရင်လည်း Greeny ပြည်တွင်းစစ်ဘေးရှောင်နေကြတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ကနနာဝတီ Times application ကို download ဆွဲပြီး website စာမျက်နှာတွေနဲ့ YouTube channel ကသတင်းဆောင်းပါးဗီဒီယိုတွေကိုတနေ့အထက်မှာကြည့်ရှုနိုင်မှာဖြစ်ပါတယ်။ website, YouTube နဲ့ application ကရလာတဲ့ဝင်ငွေတွေကို Greeny ပြည်တွင်းဒုက္ခရောက်နေကြတဲ့ပြည်သူလူထုအတွက်ပြန်လဲပေးဖို့ကူညီသွားမှာဖြစ်ပါတယ်ခင်ဗျာBNI Media Group က data တွေသတင်းတွေကိုကျမနဲ့အတူခူးဆိုးတယ်တို့ကတင်ပြပေးသွားမှာဖြစ်ပါတယ်ကော်ဂရက်မျိုးဝေမြတ်ထရက်ွက်အပိုင်တွင်နေထိုင်တဲ့ဒေသခပြည်သူတွေကိုဒီဇင်ဘာလ28ရက်ကစစ်ကောက်စီတပ်နဲ့အခြေရေးမူပိုင်တွေชาวตะเคียนเวยอกซิเซมูลุสอบแค่ปีเนียชิเปาะค้ายนี่เดะโลตี้ยาบาระคอนกรีตမျိုးอณีโวจิยักแควอปายชิเดตคันเนอีดิโกซิกอกซิซิจองเนยักแควโอโชยิมูลุกะชาวตะเคียนเวยอกเอสซีซิเซชินเนเนเอชิเดตคาริอะตอปิวเดฟอลริโกซิเซปีนองမျိုးအစုံပိုင်းเนเอริโกชွေเปียงနေထိုင်จาဖို့ဖီအပေပြောဆိုမှုတွေပြုလုပ်နေတယ်လို့ยักแควตาတွေကပြောပါတယ်စစ်ကောက်စီတပ်နဲ့ကရီအမျိုးသားလူမျိုးရေးတပ်မတော် KNLA ပူပေါ်တပ်ဖွဲ့တပ်ဖွဲ့ဖြစ်ပွားတဲ့ပြီးခဲ့တဲ့ဒီဇင်ဘာလ16ရက်ကနေအခုဒီဇင်ဘာလ28ရက်အထိ12ရက်တာကြာမြင့်လာချိန်မှာနှစ်ဖက်တပ်ဖွဲ့တွေအတွေ့ထိခိုက်တိုက်စောတရားရရှိမှုရှိနေတယ်လို့ကြေးရွာများထဲကိုစစ်ကောက်စီကလက်နက်ကြီးလေကြောတိုက်ခိုက်မှုပြုလုပ်တာကြောင့်အယတတွေနဲ့ရဟတကတွေထိခိုက်တိုက်စောတရားရရှိမှုနေအမြမြရှုဖြစ်စီခါရမှုများရှိခဲ့တယ်လို့မြေပြည်တည်းအရာတည်ရပါတယ်။ဒါအပြင်တပ်ဖွဲ့ကြောင့်မြဝတီကော်ဂရိတ်အာရှလာတီလဲတွာလာရေးပြတ်တောက်နေတဲ့အတွက်
เมียวดีทุกอกโกจดลาไปมากูสิเนี่ยติดตาขยิตาการดีตัวลานิจายเดลุตียาบาร์เลยก็เกรมิโอป้าวจีจีอาเมียเปกูสิกาสิตามาลิลิตามานินินเนี่ยอาจารย์เนชั่นสาวตาบีจีเอฟผู้ป่าวตับยีตับเพื่อสิจอดูอีกเนี่ยเคเอลเอลีผู้ป่าวตาดูอีซีเอลชาญานียาดูอีกซีอาร์ลอยเนี่ยทุกสิเสตขันนิดลูเลนเนจีพิกาพิกูเปเรเนียงานเนียข้ามาพิกาเชนเลจามาตะขายียังให้ยีเจลียียีดูเนี่ยเนียงยาปะตะขันนิดตัวติดตาตัวเจียนนัสเซข้ามาเจียนนัสเซข้ามาลุตตาวุจิสิเบชอนิไทจายาเดลูสิชอกุญิตูดูกะเปียวบาร์เลมีมาในงานมาสัตว์อาณาติวิเรนเอาไปစီဝါရေးအထွေထွေအကျအသေးတွေနဲ့အတူလက်နက်ကိုင်ပဋိပက္ခတွေကြောင့်တလမှာပြပထွက်ခွာသူလင်းသားဝန်းကျင်အထိရှိလာတယ်လို့ရွှေ့ပြောင်းသွားလာနေထိုင်ခြင်းဆိုင်ရာနိုင်ငံတကာအဖွဲ့ IOM ကဒီဇင်ဘာလ28ရက်နေ့မှာထုတ်ပြန်ပါတယ် IOM ဆိုအရနိုင်ငံအတွင်းလုံခြုံမှုမရှိတော့တာစီဝါရေးကျဆင်းတာနဲ့အသက်မွေးဝမ်းကြောင့်အလောက်ကိုင်တွေပျောက်ဆုံးသွားတာစတဲ့အကြောင်းအရေးမျိုးမျိုးကြောင့်ပြီးခဲ့တဲ့အောက်တိုဘာလကစပြီးလာစင်ပြပထွက်ခွာသူ၄သိန်းဝန်းကျင်ရှိနေကအများစုကထိုင်းနိုင်ငံကိုသွားရောက်နေတာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်မြန်မာနိုင်ငံသားအမြောက်များဟာပြပကိုနှိမ့်မျိုးနဲ့ထွက်ဖို့ကြိုးစားနေကြတဲ့အတွက်လူကုန်ကူးမှုအမျက်ထုတ်မှုနဲ့ဒုက္ခသည်စခန်းတွေကပြည်သူတွေကိုပြပမှာအလုံးလုံးဖို့လာရောက်သွေးဆောင်တာလိုမျိုးလောက်ရက်တွေလည်းဖြစ်နိုင်တာအလိုမြင့်မားနေတယ်လို့ IMON ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ပြပထွက်ခွာမှုဟာမြန်မာနိုင်ငံအတွင်းမှာအလုတ်သမားအခွင့်အရေးဆုံးရှုံးနေတာလောက်ခလဆာအပြည့်အဝမရတာအပြင်လောက်အားခခေါပုံဖြတ်ခံနေရတာကြောင့်ဖြစ်ပေါ်နေတာဖြစ်ကြောင်းနဲ့လာမယ့်2023ခုနှစ်မှာလည်းပြပထွက်ခွာမှုပုံမှန်မြင့်တက်လာနိုင်တယ်လို့မြန်မာနိုင်ငံအထွေထွေအလုတ်သမားအဖွဲ့ချုပ် FGWM ပြောခွေရဒေါ်အီအီဖြူကသုံးသပ်ပြောဆိုထားပါတယ်မြန်မာနိုင်ငံအထွေထွေအလုတ်သမားအဖွဲ့ချုပ် FGUM ကကောက်ယူထားတဲ့စစ်တမ်းတွေအရလိုက်တာရရွှေပီတာမင်္ဂလာတော်ဆက်မှုဆောင်တွေကစက်ရုံအများစုကလမ်းမဲ2023ခုနှစ်တွင်စက်ရုံပိတ်သိမ်းခွေတွေနဲ့သက်ဆိုင်ရာအလုတ်သမားရုံပိတ်သိမ်းခွေတွေတင်လာတာကိုတွေ့ရှိလာနေရတယ်လို့ဆိုပါတယ်။ဒါပေမဲ့ပြပထွက်ခွာမြန်မာအလုတ်သမားတွေအနေနဲ့အများစုကတော့တရားမဝင်လုပ်တာဖြစ်နေတာကြောင့်ပြပမှာအလုတ်သမားအခွင့်အရေးချိုးဖောက်ခံရတာလောက်ခလဆာခေါင်းပုံဖြတ်ခံရတာတွေကိုကြုံနေရတယ်လို့စစ်ကောင်စီလက်အောက်ခံမြန်မာတန်ယုံတွေကထိထိရရအကူအညီပေးခြင်းမရှိပါဘူးစစ်ကောင်စီကြောင့်အထွေထွေအကျပ်အသေးတွေနဲ့ရင်ဆိုင်နေကြရတဲ့မြန်မာနိုင်ငံသားတွေဟာလာမယ့်2023ခုနှစ်မှာပြပထွက်ခွာမှုပုံမှန်များပြားလာနိုင်တယ်လို့ IMON ကခန့်မှန်းထားပါတယ်ဒါအပြင်မြန်မာနိုင်ငံတွေကလက်နက်ကိုင်ပဋိပက္ခတွေကြောင့်အိုးအင်စုခွာထွက်ပြေးနေရသူတိတသမ၄တန်းကျော်ရှိလာပြီးလာမယ့်2023ခုနှစ်တွင်ဒုက္ခသည်တွေထပ်မံပိုတိုးလာနိုင်တယ်လို့လူသားချင်းစာနာမှုဆိုင်ရာအခြေအနေတွေကလည်းပိုဆိုးလာနိုင်တယ်လို့ IMO ကဆိုထားပါတယ် AAPP ရဲ့ဒီစဘာနစကိုရဲ့နေ့ထိတို့ပြချက်အရမြန်မာနိုင်ငံတဝန်းလုံးမှာစီအနာတိုင်းမှုကလ699ရက်အတွက်ပြည်သူ2685ဦးအထိကြာဖက်တက်ဖြတ်ခါရကြောင်းသိရပါတယ်ဖက်စင်ခါရသူဦးရေကတော့စုစုပေါင်း16000ကျော်အထိရှိလာခဲ့ပြီးပြည်လည်းလူမျိုးလာသူကတော့3462ဦးဖြစ်ပါတယ်။အနာသိစီအုပ်စုရဲ့အကြဖြတ်တပ်ဖြတ်မှုကြောင့်ရကုံမျိုးမှကျဆုပ်သူအများဆုံးရှိခဲ့တာပါ။ကရင်မျိုးသားအစည်းအရုံး KNU ဖအံခရိုင်နဘူးမျိုးနယ်တာယာကုန်းကျေးရွာမှာဒေသခံလူထုတွေဦးဆောင်ပြီးကရင်ရိုးရာကောက်တိစားပွဲဖော်ထုတ်ခြင်းကိုဒီဇင်ဘာလ28ရက်နေ့မှာကျေးရွာတွေစုပေါင်းပြီးပြုလုပ်ခဲ့ကြပါတယ်။ရိုးရာကောက်တိစားခြင်းကိုပြန်လည်ထုတ်ဖော်ခြင်းနဲ့ကောက်ပဲတိနာအထွက်တိုးစေတယ်လို့ယုံကြည်မှုအပြင်ကရစ်ရိုးရာရေးကြီးမှုကိုဆက်လက်ထိန်းသိမ်းမြစ်တည်စေရရည်ရွယ်ချက်နဲ့ဖော်ထုတ်ပြုလုပ်ရခြင်းဖြစ်တယ်လို့အစီအစဉ်ကိုဥဆောင်သူစောဒီကဦးကပြောပါရယ်။ဒါအပြင်အခုလိုကောက်တိစားပွဲပြုလုပ်ခြင်းဖြင့်စဘာဆောင်နာကိုပူဇော်ခြင်းဖြစ်တယ်လို့စဘာရောရဲ့လက်ပြာကိုပြန်လည်ခေါ်ယူခြင်းဖြင့်စဘာအဖြစ်ပိုးတွေကိုဖယ်ရှားစေပြီးစဘာပေတွေယောဂါကေးပြီးအထွက်သိုးစေတယ်လို့ရှေးဘွားဘွားတွေကယုံကြည်မှုရှိခဲ့တယ်လို့စောတိကဦးကဆက်ပြောပါတယ်။အဲဒီနေ့ကပြုလုပ်ခဲ့တဲ့ရိုးရာကောက်သေးစားပွဲမှာညနေနေဝေးချိန်မှာစဘာလိုက်ပြာကိုတောင်ရဲမှတွားရောက်စုပေါင်းခေါ်ယူကြပြီးအစီအရေပြုထားတဲ့
สบายใจสังกูเปลี่ยนเลยสูบบังตะยงปีจ้าตัวจีหยาเย่ตะจีหยาอู่พ่อมาสบายอ่ะพี่ลูดูเรโกบ้าเลยเปลี่ยนคอยูชิมพิลูเขวาร์เลยไอ้น้องมาจีหยาบังสงกาที่ตาแข็งเลยยังลาบีก็ตีสาชินสีเซมาบ่าวิงกาสูบบังสาตั้งในจ้าตัวยูหยาตะยงพอตะชินสมุลเลยพิลูเขจ้าวาร์เลยก็ยูหยาก็ตีสาชินกูที่ตาไล่กวยปีบีนี่เสียใจเอาแต่กินยังมีด้านนี้ที่กูนี่มาแต่บาดีพิลูจ้าเรตูเรชิตโลเจียวเรียบาดายยงจิมูสุพเรกะตีแต่สุปังพิลูจ้าเรสิลาเลชิเควาเรแต่ยากงเจียวมาอยู่อยากเอาตีซาปวยกูปีเคเรนิกาซาเทมบีพระมาสงเจซาเทมพอทบพิลูเขจ้าเชมพิเตโลตียาบาเรKTF Radio အစီအစဉ်တွေကို FR Radio Live တရားမဂ္ဂဟက်စကနေနေ့စီထုတ်လွှင့်ပေးနေပါပြီ။ကင်နရာဝတီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာမှာဓာတ်ရိုက်ထုတ်လွှင့်ပေးနေတဲ့တစ်ချိန်တည်းမှာပဲထိုင်းဂရီနီနဲ့ဆက်တဲ့ဂရီနီပြည်တွင်းနေရာတချို့တွေမှာရေဒီယိုဒါမှမဟုတ်လက်ကင်ဖုန်းနဲ့ဖမ်းယူနားထောင်နိုင်ပါတယ်။ KTF Radio မြန်မာဘာသာအစီအစဉ်ကိုထိုင်းစံတော်ချိန်နေ့စဉ်မနက်9:00နာရီကနေ 9:00 နာရီခွဲအထိမြန်မာစံတော်ချိန်နေ့စဉ်မနက်6:00နာရီခွဲကနေ 9:00 နာရီအထိกรีนีภาษา FR Radio အစီအစဉ်ကိုထိုင်းစံတော်ချိန်နေ့စဉ်ညနေ 6:00 နာရီကနေ 9:00 နာရီအထိမြန်မာစံတော်ချိန်ညနေ 9:00 နာရီခွဲကနေ 6:00 နာရီခွဲအထိ FR Radio Live 100 MHz မှာဖမ်းယူနားထောင်နိုင်ပါပြီ KTF Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့တော့ပါပဲဂရီနီပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTF အဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။